ကလေးစောပါဒီကနေ့ဩဂတ်လ23ရက်နေ့နရီစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအေမြက်ခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်တွေမျိုးကယင်ထင်ရေးတွေဟာမျိုးရဲသွားလာနေတဲ့မွတ်စလင်တွေစီကနေအကြောင်းမျိုးမျိုးပြပြီးငွေညှစ်တောင်းယူနေတဲ့ဆိုတဲ့သတင်းငါးကျက်တူရေးတွေကိုရခိုင်ဒေသမှာအလွန်အကျွံဖမ်းဆီးလာကြတဲ့အတွက်ကြောင့်ရှားပါးနေပြီဖြစ်တယ်လို့ဒေသခံတွေကပြောတဲ့သတင်းရန်ပြည်မြို့မှာစစ်ကောင်စီတပ်ရဲ့ရေတပ်သင်္ဘောတစ်စီးကထင်းနဲ့သစ်ဆက်လေတွေစီကနေအတင်းအဓမ္မငွေကြေးတောင်းခံနေတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်စစ်တွေမျိုးကယင်ထင်းရေးတွေဟာမျိုးရဲသွားလာနေကြတဲ့မွတ်စလင်တွေစီကနေအကြောင်းအမျိုးမျိုးပြပြီးတော့ငွေကြေးတောင်းယူနေတယ်လို့သတင်းရရှိပါတယ်ပြီးခဲ့တဲ့ဩဂတ်လ19ရက်နေ့ကစစ်တွေမျိုးမိဆက်ကြီးလမ်းစုံမှာယင်ထင်းရေး3ယောက်ကဆိုင်ကင်နဲ့သွားလာနေတဲ့မွတ်စလင်9ယောက်စီကနေဆိုင်ကယ်လိုင်းစင်မရှိဘူးလို့ဆိုပြီးငွေညစ်တောင်းခံခဲ့တယ်လို့ကိုတိုင်ကြုံတွေ့ခဲ့ရတဲ့မွတ်စလင်တွေကနရီစရာသတင်းဌာနကိုပြောပါရယ်။ဒါအပြင်စစ်တွေတက္ကသိုလ်ကနေကျောင်းဆင်းပြီးပြန်လာတဲ့မွတ်စလင်ကျောင်းသား2ယောက်စီကနေလည်းဆိုင်ကယ်လိုင်းစင်မရှိလို့ဆိုပြီးတယောက်ကိုငွေကျပ်9000စီပေးခဲ့ရတယ်လို့ဆိုပါရယ်။ခေါင်းဒုက္ခဒုက္ခသည်စက္ကန့်နဲ့ဆေးသမားဒုက္ခသည်စက္ကန့်ကမွတ်စလင်တွေကိုလည်းရခိုင်စကားမပြောတတ်လို့ဆိုပြီးတယောက်ကိုငွေကျပ်3000ခွဲစီပေးခဲ့ရတယ်လို့ကိုတိုင်ကြုံတွေ့ခဲ့ရသူတွေကပြောပါရယ်။အဲ့ဒီရေတွေကထောင်ချခံမလားဆိုပြီးချိန်ချောက်တဲ့အတွက်ကြောင့်လက်တလောပတ်ဆက်မပါလာပေမဲ့လည်းအသိမိတ်ဆွေတွေစီကနေရှင်းငါပြီးပေးခဲ့ရတယ်လို့ဆိုပါရယ်စစ်တွေမျိုးကကုန်းလန်ပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကာညာနာယုံမှဆိုင်ကယ်လိုင်စင်နဲ့ရေမောင်းလိုင်စင်တွေသွားလုပ်မယ်ဆိုလို့ရှိရင်လည်းနိုင်ငံသားစီစီရဲ့ကပ်ပြားမရှိလို့ဆိုပြီးလုပ်ခွင့်မရဘူးလို့မွတ်စလင်တွေကပြောဆိုကြပါရယ်ရှင်အခုကိစ္စနဲ့ပတ်သက်ပြီးတော့စစ်တွေမျိုးနဲ့ယင်ထင်းရေးတပ်ဖွဲ့ယုံစီကိုဆက်သွယ်မေးမြန်းခဲ့ပေမဲ့လည်းဆက်သွယ်လို့မရရှိခဲ့ပါဘူးရှင်တနာကြောက်တန်းတွေနဲ့ကြောက်ပန်းကြောက်ခတ်တွေမှာနေပြီးဂေဟာစနစ်ကိုထိမ့်သိမ့်ပေးတဲ့အပြင်အစာရှိပြီးသေးဖြုံမုံတွေကိုပြန်ထုတ်ပေးတဲ့ငါးကျက်တူရဲတွေကိုရခိုင်ဒေသမှာအလုံးအကျုံဖမ်းဆီးလာကြတဲ့အတွက်ကြောင့်တနေ့တခြားခြားပါလာနေပြီဖြစ်တယ်လို့ဒေသခံတွေကပြောကြပါရယ်။အဲ့ဒီငါးတွေကိုတန်တွဲကွာအပါအဝင်ရခိုင်ပင်လေကံယိုတန်းတခြားမှာပိုက်ရှာပြီးဖမ်းဆီးနေကြတာဖြစ်တယ်လို့ကွာမြို့ခံတယောက်ကပြောပါရယ်။အဲ့ဒီငါဟာအစိမ့်အပြာအနေစတဲ့အယောင်တွေနဲ့ဆက်ထားတဲ့ငါးတမျိုးဖြစ်ပြီးတခြားငါးတွေနဲ့အယောင်ကွေးပြပါရယ်။တန်တာကြောက်ခတ်တွေကိုသူတို့သွားတွေနဲ့ရှိုးဖဲကြိုက်ချစ်စားတော့ပြီးနုံညံ့တဲ့သင်းမုံတွေပြန်ထုတ်လုပ်ပေးရမှာတစ်နှစ်ကိုအဲ့ဒီငါတစ်ကောင်ကနေသဲ60ကီလိုဂရမ်အထိထုတ်လုပ်ပေးနိုင်တယ်လို့ငါသူတွေတနာကြွန့်ကျင်သူတွေရဲ့စာရင်းတွေကဆိုပါရယ်။ငါကျက်တူရွေးတွေရှားပါလာရင်တန်တာကြောက်တန်းတွေကိုလည်းထိမ့်သိမ့်ပေးနိုင်မှာမဟုတ်တလို့ပင်လင်ပြင်ကေဟာစနစ်ကိုလည်းထိန်းကြီးပေးနိုင်မှာမဟုတ်တော့ဘူးလို့ထောက်ပြကြပါရစ်။ရန်မြမျိုးနဲ့စပကြီးကျွန်းနဲ့ငရဲကြီးကျွန်းကြားမှာရပ်ထားတဲ့စစ်ကောင်စီရဲ့ရေတဲသင်္ဘောတစ်စီးဟာထင်းနဲ့သစ်ကွန်တွေတင်လာတဲ့ဆက်လီတွေကိုအကြောင်းမျိုးမျိုးပြပြီးအတင်းအဓမ္မငွေညစ်တောင်းခံနေတယ်လို့သိရပါရစ်။ဒေသခံတွေဟာ1.5 DA တော့ကိုအမေပြုပြီးထင်းနဲ့သစ်ကွန်တွေကိုဆက်လီတွေနဲ့တင်ဆောင်ရောင်းချလောက်ကင်စားတောင်းနေကြရတာပါ။အဲဒီဆက်လီတွေကိုရေတဲသင်္ဘောကခေါ်ယူစစ်ဆေးပြီးတော့ဆက်လီနဲ့ဆက်လီလိုင်စင်စာအုပ်တွေကိုတပ်ပုံရယူထားပြီးဥပဒေနဲ့မညီဘူးဆိုပြီးအကြောင်းပြကငွေညစ်တောင်းယူနေတာဖြစ်တယ်လို့အမည်မဖော်လိုတဲ့ဆက်လီပိုင်ရှင်တယောက်ကပြောပါရယ်။တစည်းကိုဆက်လီပေါ်ပါလာတဲ့ကုန်ပစ္စည်းအပေါ်မှုန်တီးပြီးငွေကျပ်5သိန်းအထိငွေညစ်တောင်းခံနေတယ်လို့ဆိုပါရယ်။တေတော်ဥပဒေအရတင်းတင်းကြပ်ကြပ်လုံးမယ်ဆိုလို့ရှိရင်အခုလိုမျိုးအတင်းအဓမ္မငွေညစ်တောင်းခံတာမျိုးတွေမလုပ်ဘဲနဲ့သစ်ပင်မခုတ်ဖို့အသိပညာပေးတာမြစ်တာမျိုးတွေကိုလုပ်ရမှာဖြစ်တယ်လို့တဘောဝပတ်ဝန်းကျင်ထိမ့်သိမ်းရေးလှုပ်ရှားသူတွေကထောက်ပြကြပါရယ်။ဆလဘီပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြန်မာဘင်္ဂလားဒေ့ရှ်နေဆက်တလျှောက်ကနယ်မြေအထက်နှစ်နိုင်ငံနေချာဆောင်တပ်ဖွဲ့တွေဟာနှစ်ရက်အကြာရေကြောင်းကင်းလှည့်ခဲ့ကြတယ်လို့သိရပါတယ်။နေဆက်လုံခြုံရေးနဲ့မူရစ်ဆေးကုန်သွယ်ရာတွေကိုတောင်းဆီလိုတဲ့ရည်ရွယ်ချက်နဲ့လုပ်တာဖြစ်ပြီးဩဂတ်လ19ရက်နေ့နဲ့22ရက်နေ့တွေမှာလုပ်ခဲ့ကြတာဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇူလိုင်လ18 20နဲ့22ရက်နေ့တွေကလည်းနမ်မြေတခြားမြန်မာဘင်္ဂလားဒေ့ရှ်နှစ်နိုင်ငံနေချာဆောင်တပ်ဖွဲ့တွေဟာ၃ရက်အကြာရေကြောင်းကင်းလှည့်တာတွေလုပ်ခဲ့ကြသေးတယ်လို့သိရပါတယ်။မောင်တော်ဒေတာဟာအာဆာလက်နက်ကိုင်အဖွဲ့တွေကဘင်္ဂလားဒေ့ရှ်နိုင်ငံကနေတဆင့်နမ်မြေထဲခိုးဝင်ကြောဖြတ်ပြီးတော့စစ်ဝင်လှုပ်ရှားနေကြတာဖြစ်ပါတယ်။အာဆာကဒေတာခန့်တွေကိုမကြခဏပြန်မေးဆွေးတာအကြမ်းဖက်မှုတွေကျူးလွန်နေတယ်လို့လည်းသိရပါတယ်။အခုဩဂတ်လ12ရက်နေ့ကလည်းမွတ်စလင်စီးပွားရေးတမားနှစ်ယောက်စီးလာတဲ့ကာကိုအာဆာတပ်ဖွဲ့တွေကမီရှိုကအဲ့ဒီနှစ်ယောက်ကိုလည်းဖမ်းဆီးခေါ်ဆောင်သွားခဲ့တယ်လို့သိရပါတယ်။ဒါအပြင်မောင်တော်ဒေတာဟာတစ်ဖက်ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့မူရစ်စီဝါရီတရားမဝင်ရောင်းဝယ်ဖောက်ကားတဲ့အဓိကလမ်းကြောင်းဖြစ်တယ်လို့လည်းဒေတာခန်တွေကပြောကြပါတယ်။နယ်မြေတစ်ချောင်းမှာလည်းလူကိုကုန်းမှုနဲ့မူရစ်စီဝါကုန်သွယ်ရောင်းဝယ်မှုတွေရှိနေတယ်လို့သူတို့တွေကပြောကြပါတယ်ရှင်။
Afghanistan နိုင်ငံမှာလွန်ခဲ့တဲ့2022ခုနှစ်ကတာလီဘန်တွေအာဏာသိမ်းအုပ်ချုပ်ရှင်ကစလို့အသက်ခံခဲ့ရတဲ့အစိုးရအဖွဲ့ဝင်ဟောင်း200ကျော်ရှိပြီလို့ကုလသမဂ္ဂမစ်ရှင်တစ်ခုရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။အာဏာသိမ်းပြီးတဲ့နောက်တာလီဘန်အစိုးရကအရင်အစိုးရအဖွဲ့ဝင်ဟောင်းတွေကိုလူကြီးချမ်းသာအခွင့်ပေးခဲ့ပေမဲ့သူတို့ပေးထားတဲ့လူကြီးချမ်းသာအခွင့်ကိုတောင်မလိုက်နာဘဲအခုလိုတက်ဖြတ်ခဲ့ကြတာဖြစ်တယ်လို့သိရပါတယ်။အသက်ခံခဲ့ရသူတွေအထင်မှာစစ်ဘက်အရာရှိဟောင်းတွေတရားရေးဝန်ထမ်းတွေနဲ့အစိုးရအရာရှိတွေပါဝင်နေကြပါတယ်။အာဖဂန်ဆိုင်ရာကုလသမဂ္ဂအထောက်အကူပြုမစ်ရှင်ရဲ့အစီရင်ခံစာအရ2022ခုနှစ်နှစ်ဝက်ကာလကနေအခု2023ခုနှစ်ဇွန်လအထိတရားစီရင်မှုနဲ့တပ်ဖြတ်မှုပေါင်း218ပုဒ်အထိတာလီဘန်တွေကျူးလွန်ခဲ့ကြတယ်လို့ဆိုပါတယ်။ဖြစ်ရက်အများအပြားမှာလူတအူရှင်းစီကိုဥပဒေမဲ့ဖမ်းဆီးထိန်းသိမ်းကတိတ်မကြခင်မှာတပ်ဖြတ်ကြတယ်လို့လည်းအစီရင်ခံစာမှာဖော်ပြထားပါတယ်။တာလီဘန်ထိပ်ပိုင်းခေါင်းဆောင်တွေကတော့အရင်အစိုးရအရာရှိတွေစစ်ဘက်အရာရှိတွေကိုလူငင်းချမ်းသာခွင့်ပေးဖို့လက်ညှို့ထားတယ်လို့ဆိုပါတယ်။တာလီဘန်အစိုးရနိုင်ငံခြားရေးဝန်ကြီးဌာနကတော့အခုအစီရင်ခံစာပါဖြစ်ရက်တွေကိုမသိရှိဘဲဥပဒေနဲ့မညီတဲ့စီရင်ချက်တွေမရှိဘူးလို့ညင်းဆန်းထားပါတယ်။တပ်ဖြတ်ခံရမုံအလုံးရဲ့ထဝက်လောက်ဟာ2022ခုနှစ်ဩဂတ်လအတွင်းအမေရိကန်တပ်တွေရုတ်သိမ်းသွားပြီးတဲ့နောက်တာလီဘန်တို့စတင်အုပ်ချုပ်ရှင်ပထမလေးလအတွင်းမှာပေါ်ပေါက်ခဲ့တာဖြစ်တယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်ရှင်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့နရင်းစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narinsia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးရှင်လန်းကျန်းမာကြပါစေရှင်။